လိန်နူချစ်သူတွေကိုခွဲခြားဆက်ဆံမှုပပျောက်ရေးလှုပ်ရှားမှုတစ်ခုကိုပဲခူးတိုင်းပြည်မြို့မှာပြုလုပ်ခဲ့ပါတယ်။ကိုမင်းညိုပြပို့ထားပါတယ်ခင်ဗျာ။ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO က1990ခုမေလ18ရက်နေ့ကတူညီသောချစ်ချင်းမြတ်တာရှိသူများအားစိတ်ရောဂါခံစားနေရသူများစိတ်ဝေဒနာတွေရိအနေနဲ့သတ်မှတ်ထားတဲ့စာရင်းကလေးထုတ်ပယ်လိုက်တဲ့နေ့ကိုအစွဲပြုကဒီနေ့ကိုအပြည်ပြည်ဆိုင်ရာတူညီသောချစ်ချင်းမြတ်တာများအပေါ်မုန်းနှီးမှုအားပပျောက်ရင်းနေအဖြစ်အခုလိုပြည်မျိုးကလိန်လူချစ်သူတွေကကမ်ပိန်းခမ်းနားတစ်ခုပြုလုပ်ခဲ့တာပါ။ကိုယ်အနေနဲ့ပေါ့ human right ရှိတယ်လူခွင့်ရေးရှိတယ်လူခွင့်ရေးကဘာလဲဆိုတော့ကဲတော့နားလည်ထားတဲ့လူခွင့်ရေးကလူတိုင်းမှာကိုယ်ပိုင်လွတ်လပ်ပိုင်ခွင့်ရှိတယ်ဆုံးဖြတ်ပိုင်ခွင့်တွေရှိတယ်ဒါပေမဲ့ကိုယ်လုံးလိုက်တဲ့ခွင့်ရေးလောရတစ်ခုဟာကိုရသင့်တဲ့ခွင့်ရေးကသူများတို့တို့ပါကိုဘာမှမထိခိုက်ဘူးဆိုရင်ဒါလူခွင့်ရေးကဘာမှပေါင်းမရှိဘူးပေါ့နော်အဲ့လိုပဲကဲတော့လေကိုယ့်ရဲ့လွတ်လပ်ခွင့်ကိုကိုယ်ရေလောက်တယ်ဒါပေမဲ့ဘသူ့အမှကဲတော့နေနေလဲမထိခိုက်စေချင်ပါဘူးဘယ်လိုမျိုးတနိုင်ငံလုံးတစ်ကမ္ဘာလုံးလောက်တယ်ဒီမေဆက်ခွန်လိန်တူချစ်သူများနေရဆိုလို့ရှိရင်ကဲတော့နေနေပါဝင်ခြင်းအပြင်အထက်ရှိမှလုံနေတဲ့သူတွေကိုထောက်ပံ့ဖြစ်တယ်လို့ပဲကဲတော့မြင်ပါတယ်ဟုတ်လိန်တူချစ်သူတွေအပေါ်မှာရန်သူတွေလိုဆက်ဆံတာတွေဟာသလို့အနိုင်ကျင့်တတ်တာတွေမုန်းတီးနေတာတွေကိုရော့ပါစေခြင်းလို့အခုလိုလမ်းပေါ်ထွက်ကဲပင်းလို့ရတာလို့ဥဆောင်သူတယောက်ကအခုလိုပြောပါတယ်လိန်တူချစ်သူတွေကမုံဒီဖို့မဟုတ်ဘူးပေါ့နော်မုံဒီမှုကလည်းဘာကြီးဖြစ်လာလဲဆိုတော့ဘွမ်းလည်းဒီဖြစ်လာတယ်အကျန့်ဖက်တယ်အကျန့်ဖက်တာနေနောက်ဆုံးအသက်ခံရတဲ့နေ့တွေဖြစ်တယ်အဲ့တော့ကျွန်တော်တို့ကဒီနေ့တည်းမှာပဲဆိုအဲ့လိုမျိုးအသက်ခံရတဲ့လူတွေအတွက်ဆိုတီရောလို့ခေါ်တဲ့ Transgender Day of Remembrance ကိုမေးနိုဝင်ဘာ20မှာကျွန်တော်တို့စုတောင်းပွဲလုပ်ပြီးတယ်အဲ့တော့မုံဒီမှုအခြေခံလာရင်အကျန့်ဖက်မှုဖြစ်မယ်အကျန့်ဖက်မှုကလည်းနောက်ဆုံးတက်ပြစ်တဲ့အထိဖြစ်လာမှာဆိုလို့ပေါ့နော်ဒီလူတွေကမုံဒီဖို့မဟုတ်ပါဘူး Sexual Orientation လို့ခေါ်တဲ့လိင်စိတ်ကိုင်းရဲ့ဟိုလိင်စိတ်ကိုင်းညွတ်မှုပေါ့နော် sexual orientation and gender identity လိင်စိတ်ကိုင်းညွတ်မှုနဲ့လင်ဝိသေတာလက္ခဏာလို့ခေါ်လင်ဝိသေတာလက္ခဏာဥမာမိန်းကလေးတယောက်ကယောက်ျားလေးတယောက်လိုဝှေ့ချင်နေဝင်မယ်ယောက်ျားလေးတယောက်ကမိန်းကလေးတယောက်လိုဝှေ့ချင်နေဝင်မယ်ဒါဟာသူ့ရဲ့ right ပဲဒီနေ့ campaign ကိုပြည်မျိုးဘော်ကလိင်လူချစ်သူများအင်အား50ခန်းကရွှေကူရက်ွက်စေးလန်းလန်းကလေးစတင်ခဲ့ပြီးရွှေတချောင်းလန်းဗိုလ်ချုပ်လန်းတွေကလေကာ cycle တွေနဲ့လှည့်လည်ခဲ့ပြီးဗိုလ်ချုပ်မြင်းစည်းကျေးရွှေရှိမှာမကဲတဲ့ဒေသချင်းတွေဖွင့်လေကာလက်ကန်းစာဆောင်တွေစတစ်ကာတွေဝင်ခဲ့ပါတယ်ကျွန်တော်မင်းညိုပါခင်ဗျာ